မင်္ဂလာပါမြောက်ပိုင်းညောင်မဟာမိတ်သုံးဘွဲကစတင်လိုက်တဲ့2029စစ်စင်ရေးအားအခုဆိုရင်နှစ်လားကိုကတ်လာပါပြီ။ဒီဇင်ဘာ22ရက်နေ့ဟာစစ်စင်ရေးရဲ့58ရက်မြောက်နေ့လည်းဖြစ်ပါတယ်။စစ်စင်ရေးပထမအလားမှာတော့ကိုကန့်ဒေသမှာတိုက်ပွဲတွေအဓိကဖြစ်ခဲ့ပြီးအခုဆိုရင်လောက်ကန်မျိုးတစ်ခုလောက်ပဲကျန်တော့တယ်လို့စစ်ရေးအကဲခတ်တွေကပြောကြပါတယ်။စစ်စင်ရေးဒုတိယအလားမှာတော့တိုင်အန်ဒေသမှာတိုက်ပွဲတွေအဓိကဖြစ်လာခဲ့ပြီးတရနယ်လီကနတ်ဆန်နဲ့နန်ခမ်းမျိုးတွေကိုတင်ပိုက်လိုက်ပါတယ်စစ်စင်ရေး58ရက်မြောင်နေ့အထိအခြေအနေအချင်းချုပ်ကိုတင်ဆက်ပေးပါမယ်ကိုကန်းစီရေးကိုကန်းတက် MNDA အနေနဲ့2029စစ်စင်ရေးစတင်တဲ့ကညီနောင်မဟာမိတ်တပ်တွေနဲ့ပူးပေါင်းပြီးတော့ချင်းရွှေဟော်ကွမ်းလုံကုံချံမုံကိုကျုကုတ်ပန်ဆိုင်ဖောင်းဆိုင်ဒီမျိုးတွေကိုထိန်းချုပ်ထားပါတယ်ဒီကနေ့မှာတော့ကိုကန်းလိုတုံရှမ်းလို့ခေါ်တဲ့ဒေသမှာရှိတဲ့လောက်ကင်ခရိုင်တဲကလောက်ကင်မျိုးကိုပဲတင်ပိုက်ဖို့ကြံတော့တယ်လို့စစ်ရေးအကဲခတ်တွေကဆိုကြပါတယ်လောက်ကင်မျိုးထဲမှာဒီဇင်ဘာ10ရက်ကစလို့စစ်ရေးခဏတာညင်သက်ခဲ့ပေမဲ့ဒီဇင်ဘာ18ရက်မှာတော့စစ်တပ်က MNDA ရဲ့ခံတပ်ကိုဘုံလာကျဲတဲ့ကစလို့တိုက်ပွဲတွေပြန်ဖြစ်လာပါတယ် MNDA တပ်ဟာဒီဇင်ဘာ18ရက်မှာပဲတရုတ်မြန်မာနယ်စပ်မှာရှိတဲ့ရန်လုံကျိုင်းဂိတ်ကိုထိန်းချုပ်လိုက်ပြီလို့ဒေသခံတွေကပြောတယ်လို့၃ချိန်နဲ့ BB125 မှာလည်းတက်နေရာချထားနိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဒါကြောင့်လောက်ကိုင်းဒါကားစားဟာတော်လန်ရေးတက်တည်ဝိုင်းဝန်းပိတ်ဆို့တာကိုခံနေရပြီးပြည်သူစစ်တချို့လည်းလက်နက်ချခဲ့တာကြောင့်မကြခင်ကာလမှာလောက်ကိုင်းကိုသိမ့်ပိုက်နိုင်တော့မယ်လို့သုံးသပ်နေကြပါတယ်။ဆက်လက်ပြီးတော့တအန်းစစ်ရေးတအန်းတက်မတော် TNL ဘက်မှာတော့စစ်စင်ရေးဒုတိယလာထဲမှာတိုက်ပွဲတွေပို့ပြီးတော့ပြင်းထန်လာတာတွေ့ရပါတယ်ဒီလိုနဲ့ဒီဇင်ဘာ15ရက်မှာတော့စစ်ကောင်စီရဲ့တပ်စခန်းတွေတပ်ပိုင်လက်ဖက်ကျော်စက်ရုံရဲစခန်းပြီးတော့ဌာနဆိုင်ရာရုံးတွေကို6ရက်ကြာတိုက်ခိုက်ခဲ့ပြီးတဲ့နောက်နန်းစံမြို့ကိုသိမ်းပိုက်လိုက်ပါတယ်တိုက်ပွဲတွေမှာဟောင်ဝေဇာအမြောက်၄စင်းကိုရရှိခဲ့တယ်လို့လည်း TNL ကထုတ်ပြန်ပါတယ်ပြီးတော့ဒီဇင်ဘာ19ရက်မှာတော့နန်ခမ်းမြို့ကိုအလုံးစုံသိမ်းပိုက်လိုက်ပြန်ပါတယ်စကခခွန်စကခမူကုကဲနေတဲ့တပ်ရင်အား900နီးပါးရှိတဲ့နေရာဖြစ်ပြီးနောက်ဆုံးကြံခဲ့တဲ့စခန်းတစ်ကုန်းကို31ရက်ကြာတိုက်ခိုက်ခဲ့ရတာပါဒီတိုက်ပွဲမှာစစ်သည်49ယောက်ကြာဆုံးခဲ့ရပြီး145ယောက်ဒဏ်ရာရသလိုနတ်ခမ်းမြို့နယ်တွေကအရသာ73ယောက်ပါတိတ်ဆုံးခဲ့ရတယ်လို့ဆိုပါတယ်အဲ့နောက်မှာတော့ဒီမန်တုံနမတူကုခိုင်စစ်စခန်းတွေကို TNL ကဆလတ်ထိုးစစ်ဆင်နေပြီးတော့မူဆယ်ကုတ်ခိုင်နဲ့ကြောက်မဲမျိုးတွေမှာလည်းစစ်တပ်ကရဟန့်ရင်နဲ့အင်အားလာဖြည့်နေတယ်လို့ထုတ်ပြန်ထားပါဗျ။အလားတူပဲဒီမြောက်ပိုင်းညီနောင်မဟာမိတ်တွေအနေနဲ့ရှမ်းပြည်မြောက်ပိုင်းတွေက105မိုင်နဲ့တိမ်နီမျိုးတွေမှာလည်းတချို့တစ်ဝက်ကိုထိန်းချုပ်ထားပါသေးတယ်။ပြီးတော့ရခိုင်စစ်ရေးရခိုင်တပ်တော် AA လှုပ်ရှားတဲ့ဒီရခိုင်ဒေသအထဲမှာတော့ရံပြဲတောင်ကုတ်အန်းနဲ့ဒီပေါက်တော်တဝိုက်မှာစစ်ကောင်စီကအရက်သားတွေကိုနေတိုင်းလို့လက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့ဒီဇင်ဘာ20ရက်မှာထုတ်ပြန်ထားပါတယ်။ပြီးတော့နောက်ထပ်ဒီပေါက်တော်ဒေသမှာလည်းတိုက်ပွဲတွေဆက်လက်ဖြစ်နေတယ်လို့စစ်ကောင်စီတပ်ကရေချောင်းကနေစစ်ကူအင်အားတွေတိုးချဲ့နေတယ်လို့ဆိုပါတယ်။ဒါအပြင်တချို့နေရာတွေမှာလျှက်စင်ပြီးဖြတ်ပြီးရက်ွက်တွေကိုအဲစင်းစစ်တာအကြောင်းပြပြီးစစ်ဆေးတာတွေပြုလုပ်နေတယ်လို့လည်းသိရပါတယ်။အဲ့နောက်မှာတော့ဒီဇင်ဘာ18ရက်မှာတော့ရံပြဲကျွန်းပေါ်မှာပထမအဦးဆုံးတိုက်ပွဲဖြစ်ခဲ့ပြီးစစ်တပ်ကဖျက်လေးပြတ်ကျင့်သုံးနေတယ်လို့အသိပေးလာပါတယ်။ဒါအပြင်ဒီကြောက်ဖြူမန်အောင်တန်တွဲတောင်ကုတ်ပြီးတော့ဂွားမျိုးတွေမှာလည်းစစ်ရေးပြင်နေပြီးတော့လက်နက်ကြီးတွေပစ်တာလူဒုတွေကိုဖမ်းဆီးတာတွေလုပ်နေတယ်လို့သိရပါတယ်။ရခိုင်တပ်တော် AA အနေနဲ့ကတော့ဒီရှမ်းပြည်နယ်မြောက်ပိုင်းကတိုက်ပွဲတွေမှာလည်းညီနောင်မဟာမိတ်တွေနဲ့အတူပူးပေါင်းတိုက်ခိုက်နေပြီးတော့ချင်းပြည်နယ်တွေကပလဝမြို့နယ်တွေကဒီထရွန်အိုင်နဲ့နှုံဘူးဖြူဟာနှစ်ခုကိုလည်းတိုက်ခိုက်ချိန်မုံနိုင်ခဲ့ပါတယ်ဆက်လက်ပြီးတော့ဒီစစ်ရေးအချင်းချုပ်ကိုလည်းတင်ပြကြင်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းက2029နဲ့အတူပဲတခြားတိုင်းနယ်ပြည်နယ်တွေမှာလည်းစခန်းသိမ်းမြို့သိမ်းတိုက်ပွဲတွေကိုခက်ဆက်စိတ်တွင်းနေရပါတယ်ပြီးတော့ဒီစကိုင်းတိုင်းမှာဆိုလို့ရှိရင်ကောလင်ခမ်းဘတ်ရွှေပြည်မုံမော်လူဒီမျိုးတွေမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုရှင်းထုတ်ထားနိုင်ခဲ့ပါတယ်ပြီးတော့ဒီထီချိုင်းနဲ့တစဲမြို့တွေမှာလည်း KIA နဲ့အေတက်တရဲ့အကူအညီနဲ့မြို့သိမ်းနိုင်ဖို့အထိနှိစက်ခဲ့ပြီးတိုက်ပွဲတွေဆက်ဖြစ်နေပါဗျ။ပြီးတော့ဒီချင်းပြည်နယ်ဘက်မှာတော့အရင်စင်းတိုင်းမှာပဲ
ရီခေါ်ဒါနာရင်စုခွာမကွီအိန်ဒူရေဘူလာလိုင်လင်းဘီရေဇာဒီမျိုးတွေကိုတော်လိုင်းတက်တွေကသိမ့်ပိုက်ထားပါတယ်ဒါအပြင်စခန်းသိမ့်တိုက်ဝဲတွေကိုလည်းမကြာခဏတွေ့နေရပါတယ်ကိုရီနီပူပေါင်းတက်တွေဘက်ကလည်းဒီ2029စစ်စင်ရေးမစတင်တဲ့ကြပါဘောနော်ဒီမဲဆဲမြို့ကိုထိန်းချုပ်ထားပါတယ်ပြီးတဲ့အခါကျတော့ရှန်ကယားနေဆက်ကမိုးပြဲမြို့ကိုလည်းထိန်းချုပ်နိုင်ခဲ့တယ်လို့မြို့တော်လွန်ကော်ရဲ့85ရာခိုင်နှုန်းအထိကိုထိန်းထားနိုင်ပြီလို့သိရပါတယ်2029စစ်စင်ရေး58ရက်တာအတွင်းမှာညီနော်မဟာမိတ်၃ဘွဲ့နဲ့ပူပေါင်းတပ်တွေရဲ့တိုက်ခိုက်မှုနဲ့တင်စစ်ကောင်စီတပ်အနေနဲ့စုစုပေါင်းတပ်စခန်း300ကျော်အထိကိုလက်လွတ်ထားရပါတယ်။ဒါအပြင်လက်နက်ချအလင်းဝင်သူအရေးအတွက်ကလည်းအကြမ်းဖျင်းအပြင်900ဝန်းကျင်ရှိမယ်လို့ယူဆရပါတယ်။ဆက်လက်ပြီးစစ်ဘေးဒုက္ခသည်ဥယျာဉ်ကလည်းတနေ့တခြားတိုးလာနေပါတယ်။နိုင်ငံအတွင်းမှာရှိတဲ့လူဥယျာဉ်ရဲ့၃ဘုံ၃ဘုံနီးပါးရှိတဲ့လူဦးရေ 18.6 တန်းဟာလူသားချင်းစာနာမှုအကူအညီတွေလိုအပ်နေပြီလို့ UN OCHA မြန်မာကထုတ်ပြန်ထားပါဗျ။အဲ့ဒီအထက်မှာခလင်းငယ်6တန်းလဲပါဝင်ပြီးမတန်ဆွမ်းသူတွေနဲ့ Ranger တွေကရိုက်ခတ်မှုဒဏ်ကိုအခံရဆုံးဖြစ်တယ်လို့ထုတ်ပြန်ချက်မှာရေးသားထားတာပါ။အခုဖော်ပြခဲ့တာတွေက DVB ကစူးစီးရရှိထားသလောက်ပဲဖြစ်ပြီးတိုက်ပွဲနဲ့စစ်ရှောင်အခြေအနေအလုံးစုံကိုတော့ခြုံငုံမိမှာမဟုတ်သေးပါဘူး။ပြီးတော့နောက်ဆက်သွဲသတင်းတွေကို DVB ရဲ့ website Facebook နဲ့ဒီ YouTube channel တွေမှာအချိန်နဲ့သတင်းကြီးဖော်ပြပေးနေပါတယ်ကျွန်တော်စိုးသူအောင်ပါ